အားလုံးပဲမင်္ဂလာပါရှင်ချိုကူကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျမဒီနေ့ချက်ပြမယ့်ဟင်းလေးကတော့ဝက်သားပုံရည်ကြီးဟင်းလေးပဲဖြစ်ပါတယ်ရှင်အားလုံးပဲ like ပါကြည့်ရှုပေးကြပါဦးနော်ဟုတ်ကဲ့အရင်ဆုံးအိုးပူလာပြီဆိုရင်တော့စီထည့်ပါမယ်ရှင်ဟုတ်ကဲ့စီပူလာပြီဆိုရင်တော့ကျွန်မကြိတ်ထားတဲ့ကြက်သွန်ဖြူကြက်သွန်နီထည့်ပါတယ်ရှင်ဟုတ်ကဲ့ပြီးရင်တော့တေချာလေးအနှမ်းလေးမှုေးပြီးတော့နီလာအောင်နည်းနည်းကြကြလေးမှုေးပေးရပါမယ်ရှင်စနွင်းတော့မထည့်တော့ပါဘူးเนาะကျွန်မဝက်သားမှာစနွင်းနယ်ထားတဲ့အတွက်မထည့်တော့ပါဘူးရှင်ဟုတ်ကဲ့ငရုတ်သီးအစိမ့်မှုတ်ထည့်ပါတယ်ရှင်ပြီးတော့ကြာကြာလေးတေချာစီတက်ပေးရပါမယ်ရှင်ဟုတ်ကဲ့စီကျက်ပြီဆိုရင်တော့ကျမတို့အရသာနယ်ထားတဲ့ဝက်သားတွေထည့်ပါတယ်ရှင်စီကိုကျက်နေအောင်တက်ရပါမယ်နော်ဟုတ်ကဲ့ပြီးရင်တော့တေချာလေးကြာကြာလေးလုံးပေးရပါမယ်ရှင်ပုံရည်ကြီးကကျမတို့ခြကန်ဒီမှာထည့်ရပါမယ်နော်ဘာလို့လဲဆိုတော့ခြကန်ဒီမှာမထည့်ဘဲနဲ့အခုထည့်လိုက်လို့ရှင်ပုံရည်ကြီးရဲ့အရသာမရတော့ပါဘူးရှင်ဟုတ်ကဲ့တေချာလေးကြာကြာလေးလုံးပေးရပါမယ်ရှင်ပြီးရင်တော့ကျမရေထည့်ပါတယ်ရှင်ပြီးတော့ကျွန်မဝက်သားကိုနူးဖို့အတွက်ပေါ့နော်ကျွန်မ2ရေတည်ပါတယ်ရှင်ပထမတရေနည်းနည်းလေးခမ်းသွားပြီဆိုရင်နောက်ထပ်ဒုတိယတရေထပ်ထည့်ပါတယ်ရှင်ဟုတ်ကဲ့နည်းနည်းလေးပွက်ပြီးတော့ရေလေးလည်းခမ်းပြီဆိုရင်တော့ကျွန်မနောက်ထပ်တရေထပ်ထည့်ပါမယ်ရှင်ပြီးရင်တော့ဖုံးလေးအုပ်ပြီးတော့ပြန်တည်ပေးရပါမယ်ရှင်ဟုတ်ကဲ့နောက်တရေမှာခမ်းသွားပြီဆိုရင်တော့ဒီနေထားလောက်ဆိုရင်တော့ကျမတို့ပုံးရည်ကြီးထည့်ပါတော့မယ်ရှင်ကျမစီပြန်မစားတဲ့အတွက်ပေါ့နော်စီကြံရေကြံလေးကိုချက်ပါတယ်ရှင်အဲ့တော့ဒီနေထားလောက်ဆိုရင်ရပါပြီပြီးရင်တော့ပုံးရည်ကြီးလေးထည့်ပြီးတော့တေချာလေးမှုေးပေးရပါမယ်ရှင်အရသာတော့ကျမမထည့်တော့ပါဘူးနော်ဟိုဝက်သားမှာတစ်ခါတည်းနေပြီးသားဖြစ်တဲ့အတွက်အရသာထပ်ထည့်စရာမလိုပါဘူးရှင်ဟုတ်ကဲ့ပြီးတော့တေချာလေးမှုေးပေးရပါမယ်ရှင်ဟုတ်ကဲ့အခုနေထားလောက်ဆိုရင်တော့ရပါပြီเนาะအခုဆိုရင်တော့အရသာကောင်းမွန်ပြီးတော့ထမင်းစားလို့လည်းမိန်တယ်ဝက်သားပုံးရည်ကြီးဟင်းတစ်ခွက်ရပါပြီရှင်ဟုတ်ကဲ့အခုလိုကျမရဲ့ဗီဒီယိုလေးကိုအဆုံးထိပြီးအောင်ကြည့်ရှုပေးတဲ့တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်ကျမရဲ့ဗီဒီယိုလေးကိုကြည့်ရှုကျင်နေဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်